NIA ရှိလာတဲ့ဈေးကူတာပုံတွေကြောင့်မသွားကြဖို့တတိပေးချင်းခံနေရတဲ့ထုခန့်ကျော်ရဲ့စီကံလွန်ခဲ့တဲ့ရက်ပိုင်းတုန်းကစီကောင်စီကထုခန့်ကျော်ကိုဈေးကူတာကွင်ပိတ်လိုက်တဲ့ဆိုတဲ့သတင်းပြည်သူတို့အားလုံးလည်းကြားလိုက်ရမယ်လို့ထင်ပါတယ်။အဲဒီထုတ်ပြန်စာကိုထုခန့်ကျော်ကိုယ်တိုင်ကသူ့ရဲ့လူမှုကွန်ရက်အကောင့်မှာတင်ခဲ့ပေမဲ့အဲဒီစာစီကောင်စီကထုတ်ပြန်ခဲ့တာမဟုတ်ကြောင်းပေါ်ပေါက်လာခဲ့ပြီးခေတ္တပိတ်ထားခဲ့တဲ့ထုခန့်ကျော်ရဲ့စီကံလေးပြန်ဖွင့်ခဲ့ပါတယ်။ထုခန့်ကျော်ကိုစေကူတောက်ကွင်ပိတ်လိုက်တဲ့ဆိုတဲ့သတင်းကြောင့်လူနာတွေအားလုံးစိုးရင်ကြကြရသလိုတုံကင်ချူယူထားကြတဲ့နေကလူနာတွေကလည်းမမဆောင်လို့ပဲလာရမလို့လို့မလာရမလို့လို့နဲ့လမ်းပျောက်ခဲ့ကြပါရယ်လက်ရှိမှာတော့ထုခန့်ကျော်ဟာပုံမှန်အတိုင်းပြန်ပြီးစေကူတာပေးနေပြီဖြစ်ပေမဲ့ဒီတစ်ခေါက်ထွက်ပေါ်လာတဲ့သတင်းတွေကတော့သူ့ကိုအမြဲယုံကြည်အားကိုးလာတဲ့သူတွေတောင်စိုးရင်စိတ်ဖြစ်စေခဲ့ပါရယ်ရုပ်ရှင်တရုပ်ဆောင်ဘဝကနေအထက်လန်တိုင်းဆေးစရာတယောက်ဘဝကိုချက်ချင်းရောက်လာခဲ့တဲ့ထုခန့်ကျော်ဟာသူရဲ့ထူးခဲ့တဲ့ပါရမီကြောင့်အချိန်တိုအတွင်းလူသိများပြီးနာမည်ကြီးလာခဲ့ပါတယ်။အစတုန်းကထူးခန့်ကျော်ပြောခဲ့သလိုပဲသူဟာလူနာတွေကိုတောက်ဆေးပေးတာတွေစေထိုးပေးတာတွေလုံးဝမလုပ်တာကြောင့်အနိုင်မရှိနိုင်ဘူးလို့ပြောဆိုခဲ့တဲ့စကားဟာမှန်သင့်သလောက်မှန်ပေမဲ့ယခုနောက်ပိုင်းသူရဲ့ဈေးကူတာဘုံတွေဟာတဖြည်းဖြည်းနဲ့အစွန်းရောက်လာခဲ့ပါတယ်။တော်ယုံနာတာရှိယောဂဝေဒနာတွေကိုပျောက်ကင်းအောင်ကုသပေးနိုင်တယ်ဆိုတာကယုတ်တိရှိပြီးလက်ခံပေးလို့ရပါမယ်။နားမကြားတဲ့လူနာတွေကိုပြန်ကြောင်းကုသပေးနိုင်တယ်ဆိုတာမျိုးတွေကတော့ဘလို့မှမဖြစ်နိုင်တဲ့ယုံကြည်မှုလွန်ကဲခြင်းတသက်တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းဝိုင်းရင်တိုင်းဆေးစရာတယောက်ကဒုက္ကံကျော်ရဲ့ဈေးကုသနည်းနဲ့ပတ်သက်ပြီးယခုလိုပြောဆိုခဲ့ပါတယ်။ဒုက္ခကြော်တင်ထားတဲ့ဗီဒီယိုတွေကိုကြည့်ခြင်းအပြင်သူဟာဝိဇာစာရပညာရဲ့အရာရေမှန်းမှန်းမဟုတ်တဲ့ပညာရဲ့နဲ့ကုသနေတာဖြစ်တယ်လို့တော့ယူဆလို့ရပါတယ်။သူမှလည်းစေကုသဖို့စေကန်းဆိုတာလိုအပ်ပါတယ်။ဒါပေမဲ့ဒီလိုမျိုးလူတွေအများကြီးစီစီကကကြီးဖြစ်နေတာကလည်းစဉ်းစားစရာပါပဲ။လှုပ်တင်သားတွေမလှုပ်တင်သားတွေကိုပြထန်းထားတဲ့တိုင်းရင်ဆေးဥပဒေဆိုတာရှိပါတယ်။အခုချိန်မှာခစ်ဆေးပညာတွေတိုးတက်လာတော့တိုင်းဆေးကလူများကြမှာအရင်ကလိုမဟုတ်ပဲရေပန်းစားမှုနည်းနေပြီးတိုင်းဆေးဆရာတွေကလည်းအရင်ကထက်ပိုပြီးနည်းလာပါတယ်။ဒုက္ကံကျော်ကလည်းတိုင်းဆေးဆရာလို့သူ့ကိုယ်သူပြောတာကြောင့်တိုင်းဆေးဥပဒေကိုတော့သူသိလောက်မှာပါ။ဘယ်ဟာကလှုပ်တင်မလှုပ်တင်ဆိုတာကိုလည်းသူသိမှာပါ။အခုသူကိုယ်တိုင်ကဘာပညာရနဲ့ကုသနေရဲဆိုတာကိုချပြထားခြင်းမရှိရကြောင်းလည်းတိုက်ခိုက်မှုတွေနဲ့မကြာခဏကြုံတွေ့နေရတာဖြစ်ပါတယ်။သူသားတကယ်တတ္တိရှိတယ်မှန်ကန်တယ်ဆိုရင်မိမိပညာဘာပညာလဲဆိုတာချပြနိုင်ရမယ်ဆိုပြီးတိုင်းရင်ဆေးဆရာဦးဝင်းလွင်ကထောက်ပြပြောဆိုခဲ့ပါတယ်။ဒုက္ကံကျော်ဟာမြန်မာနိုင်ငံတိုင်းရင်ဆေးအဖွဲ့ဝင်တဦးလည်းမဟုတ်ဘူးလို့သိရပြီးမကြာသေးခင်ကကျင်းပခဲ့တဲ့တိုင်းရင်ဆေးပညာအစီအုံဆွေးနွေးပွဲကိုတော့တက်ရောက်ခဲ့ခြင်းမရှိခဲ့တာလည်းဖြစ်ပါတယ်။ဒါတွေကိုခြုံပြီးကြည့်ခြင်းအပြင်ဒုက္ကံကျော်ဟာစေကူတော်ကွင်းလက်မှတ်တော်ကိုင်ဆောင်ထားခြင်းမရှိဘူးလို့ယူဆနိုင်တာပဲဖြစ်ပါတယ်။တိုင်းရင်ဆေးပညာမှာကြွားဝါခြင်းမရှိရဘူးဆွဲပြီးမကုရဘူးနောက်ပြီးကြောညာပြီးမကုရဘူးစတဲ့စီကံချက်တွေရှိပေမဲ့ထုခန့်ကျော်ဟာအဲချက်တွေအားလုံးကိုပြုလုပ်နေတဲ့သူတစ်ယောက်ပဲဖြစ်ပါရင်ဒါပြင်တိုင်းရင်ဆေးဆရာတွေဟာလူသားတွေပဲဖြစ်ပြီးအမားနဲ့မကင်းနိုင်တာကြောင့်ဈေးကူတာပုံမှားရင်ခဲ့ရင်လဲအမားကိုဝန်ခံပြီးပြန်ပြီးပြုပြင်ဖို့လိုအပ်ပါရင်ထုခန့်ကျော်ကတော့အဲ့လိုဝန်မခံတတ်ပဲသူ့စီလာပြီးမတတ်တာတဲ့လူနာတွေကိုကံနဲ့အကျိုးမဆက်လို့မကူတာနိုင်တာမပြောင်းနိုင်တာလို့ပြောတာကတော့တိုင်းဆေးဆရာကောင်းတယောက်ရဲ့လုပ်ရမဟုတ်ဘူးဆိုပြီးဝေဖန်ခဲ့ကြပါတယ်။ဘလောက်ပဲဝေဖန်ဆေးကူတာကွင့်လိုင်စင်မရှိဘူးပဲပြောပြောဒုက္ကံကျော်ကတော့တရက်နားချိန်မရှိတော့အောင်လူနာတွေကိုဆေးကူတာပေးနေရတဲ့အပြင်စီးကန်းရဲ့ဝင်ငွေအားလည်းတရက်တိမ့်ဆဲကြီးတီးရှိနေတာလည်းဖြစ်ပါတယ်။ပရိသတ်တို့ကရောဆရာထုခန့်ကျော်ကိုယုံကြည်ရဲ့လားဆိုတာကောမန်မှာပြောပြခဲ့ကြပါဦးနော်။